င်္ဂလာပါရှင်ဒီနေ့ကတော့ပင်လယ်ငါလေးကိုအုံနှုတ်နဲ့ပင်စိမ့်အုပ်ပြီးတော့ချက်ပြမှာဖြစ်ပါတယ်ဒါပင်လယ်ငါပါပထမအဆုံးအနေနဲ့ပူနေတဲ့အိုးတွေကိုကျမတို့တန်လင်းစီထည့်ပါတယ်ထောင်းထားတဲ့ငွေပြီးကိုစီးဆက်မှာဖြစ်ပါတယ်နာမှာတော့ကျမတို့ပင်လယ်ငါးလေးကိုထည့်ပါတယ်အဲ့နာမှာရေအနှဲငယ်နဲ့ထည့်ပေးပါမယ်နေငယ်ကြပြီးတဲ့နောက်မှာတော့ကျမတို့ကြက်သွန်နီအောက်ပါတယ်ဒါမှငရုတ်သီးစိမ့်လေးထည့်ပါတယ်အုံနို3ဇွန်းထည့်ပါတယ်တခြားထည့်ပါတယ်တခြားအနေငယ်ထည့်ပါတယ်ဟုတ်ကဲ့နောက်ဆုံးအနေနဲ့ပင်စိမ်လေးဥပပါမယ်ပင်စိမ်မှာဒီမှာကတော့ပင်စိမ်ရက်နဲ့တူတဲ့ကဖောင်ကိုခေါ်ရရပါ